အားလုံးပဲမင်္ဂလာပါ Good morning everyone ဒီနေ့သင်ခန်းစာမှာတော့ကျွန်တော်ဘာကိုပြောပြချင်လဲဆိုတဲ့အခါကျတော့ခရီးဘဝကလေးကတည်ပြီးသားဖြစ်တဲ့ set sequence function ကိုပြောပြချင်တာပါเนาะအဲ့တော့ဒီ set တို့ sequence တို့ function တို့က high school level လောက်မှာတည်ပြီးသားတွေဖြစ်ပါလိမ့်မယ်ပြန်နှွေးပေးတဲ့သဘောအများကြီးပါပါတယ်ဒါပေမဲ့တကယ်ဒီလက်တွေ့ပေါ့เนาะအထူးသဖြင့် computer science မှာအသုံးပြုတဲ့အခါမှာပြောင်းလဲတဲ့အပြောင်းလဲလေးတွေနည်းနည်းရှိတယ် concept လေးတွေကကွဲပြားသွားတာရှိတယ်ဒါကြောင့်မလို့ဒီသင်ခန်းစာကိုတေချာလေးလိုက်ပြီးတော့နားထောင်စေချင်ပါတယ်အဲ့တော့မြန်မာလိုပြောကြမယ်ဆိုရင် set ဆိုဒီမှာအုပ်စုအဖွဲ့เนาะ group အနေနဲ့သွားတာဖြစ်တယ်အဲ့တော့ကျွန်တော်ကဒီအတန်းတွင်းမှာရှိသောကျောင်းသူကျောင်းသားများလို့ပြောလိုက်တယ်ဆိုလို့ရှိရင်ဒီအတန်းဒီဘာသာရက်ကိုတက်ရောက်တည်နေတဲ့ကျောင်းသူကျောင်းသားအားလုံးပါတယ်အဲ့ဒီကျောင်းသူကျောင်းသားတွေဒီအစင်လိုက်ဖြစ်เสียမလို့ဘူးเนาะကျောင်းသား A ကနေကျောင်းသား Z အထိပါမယ်အဲ့ဒီကျောင်းသား ABCD ဒါမှမဟုတ်ကျောင်းသား DCBA ဘလို့ပဲစီစဉ်ဒီကျောင်းသားတွေပါဝင်နေတော့အုပ်စုကိုဒီအဖွဲ့သတ်မှတ်တာဖြစ်တယ်အဲ့တော့ဒီအဖွဲ့ထဲမှာပါဝင်တဲ့လူတိုင်းဒီသူ့ရဲ့ member အဖွဲ့ဝင်ဖြစ်တယ်တနည်းအားဖြင့်ပြောရင်သင်္ချာလို့ဆိုရင်တော့ကျွန်တော်တို့ elements လို့သုံးလေးရှိတယ်ဒါက set ရဲ့ definitionနော်အဲ့တော့သင်္ချာမှာရေးတဲ့အခါမှာ set ကိုရေးတဲ့အခါ curly bracket နဲ့သုံးစွဲလေးရှိတယ်ဥပမာပြောရရင် a set of all vowels in the English alphabet အဲ့တော့ vowel စကားလုံးတွေပါဝင်တော့အုပ်စုလို့ပြောမယ်ဆိုရင်ဒီ curly bracket ထဲမှာဘာတွေပါဝင်ရမလဲ A E I O U တခုချင်းစီကိုခေါ်ပါလေးနဲ့ခံရေးလေးရှိတယ်ဒီ concept ကိုပဲ computer science computer programming ကိုသွားသုံးတဲ့အခါမှာသူ့ကို data type ဖြစ်သတ်မှတ်ရှိတယ်เนาะ programming မှာအဲ့တော့သူ့ရဲ့ data type ကိုခေါ်ပေါ်သုံးစွဲလေးရှိတယ်ဆိုတော့ဒီ concept ဒီတကယ် computer science မှာအသုံးဝင်တယ်ဒါလေးကိုသိစေချင်ပါတယ်နောက်တဲ့ဥပမာတစ်ခုပြောရရင် a set of positive integer less than 100ဒါဆိုရင်ဒီအုပ်စုထဲမှာဘယ်လိုဟာတွေပါမလဲ positive integer တွေပါမယ် positive ကိန်းကြီးတွေပါမယ်เนาะ1 2 3 4 less than 100တရားထက်ငယ်ရမယ်ဒါဆိုတရားမပါဘူးเนาะအဲ့ဒါကိုပြောတာ okay အဲ့တော့အဲ့ဒီလိုမျိုးသတ်မှတ်သုံးစွဲတဲ့အခါမှာသူကသူ့ရဲ့ element ဖြစ်တယ်ဆိုရင်သင်္ချာ symbol e ပုံစံနဲ့ရေးလေးရှိတယ် A ဒီ element of ခုနက vowel set ဖြစ်တယ်ဒါပေမဲ့ B ဒီ vowel set ရဲ့ element မဟုတ်ဘူးဆိုရင် crossing နဲ့ရေးလေးရှိတယ်မပါဝင်ဘူးလို့ပြောချင်တာမညီမျှတာမဟုတ်ဘူးเนาะမပါဝင်တာအဲ့တော့ E နဲ့သုံးလေးရှိတယ်ဒါတိတော့သိခဲ့ပြီးသားဖြစ်ပါလိမ့်မယ်ပြန်ရွေးပေးတဲ့သဘောပါပဲအော်ဒီနေရာမှာကျွန်တော်နည်းနည်းလေး computer science နဲ့သဘောတရားမတူတာလေးတွေသင်ချာမူလ high school မှာသင်ခဲ့ရတဲ့သင်ချာနဲ့မတူတာလေးရှိလို့ဒီနေရာမှာဖြည့်ပြောချင်ပါတယ်အဲ့တော့ဒီ set တွေကိုလေ့လာတဲ့အခါမှာအုပ်စုတွေပေါ့နော်ရှိတဲ့အခါမှာသင်ချာမှာပထမဆုံးစသိခဲ့ကြတာ natural number ပေါ့အဲ့တော့ natural number ဒီ computer science မှာ0ကစပါတယ်traditional math စာအုပ်တွေမှာတော့0ကမစပါဘူး1ကစပါတယ်ဒါလေးကိုကြွယ်ပြသေးချင်ပါတယ် natural computer science မှာက0ဒီ natural number ဖြစ်စဉ်းစားပါတယ် okay အဲ့တော့ natural number ဒီ number တွေဒီပါအတွက်သုံးတာလေ counting အတွက်သုံးတာဖြစ်တယ်ဒါကြောင့်မလို့သူ့မှာ decimal မပါဘူး0 1 2 3เนาะ count လုပ်ဖို့အတွက်သုံးပြတာ now natural number မဟုတ်ဘဲနဲ့ integer လို့ပဲပြောလိုက်ပြီးဆိုရင်เนาะသူ့မှာအနှုတ်တွေလည်းပါမယ်အပေါင်းတွေလည်းပါမယ် minus 5 4 3 2 and so on เนาะ0ပါမယ်အနှုတ်တွေပါokay ဒါကို set or integers လို့ပြောတယ် z နဲ့တွဲသုံးလေးရှိတယ်ဒါကတော့သဘောတရားအတူတူပဲ positive integers ကိုကျွန်တော်တို့ z plus လေးနဲ့တွဲသုံးလေးရှိတယ်သင်္ချာ notation မှာသူကဘယ်ကစမလဲ1ကစမယ်เนาะ integer okay rational number ဆိုတာမြန်မာလိုပြောလို့ရှိရင်ဘာဖြစ်မလဲအပိုင်းကိန်းကဏ္ဍเนาะသတိထားပါအပိုင်းကိန်းကဏ္ဍတွေဘယ်ကိန်းပြည့်မဆိုအပိုင်းကိန်းကဏ္ဍဖြစ်နိုင်တယ် decimal လည်းဖြစ်နိုင်တယ်ဥပမာ5ဒီအပိုင်းကိန်းပဲ5 divided by 1လို့ရေးလို့ရတဲ့အတွက်ကြောင့်မို့သူဒီလေအပိုင်ကိန်းအုပ်စုထဲမှာပါဝင်ပါတယ်ဒါဒီ rational number ဖြစ်ပါတယ်တခုပဲသူ့ရဲ့အောက်ခြေပိုင်းခြေဒီတုံညာနဲ့တော့မညီရဘူးဒါလေးသတိထားဖို့လိုတယ်เนาะအဲ့တော့ any number p divided by q such that p is in z q is in z and q not equal to 0ဒီလိုပြောလို့ရှိတယ်သူ့ကိုသုံးစွဲတဲ့အခါမှာ p divided by 2 such that ဆိုတဲ့ဘောက fraction number အနေနဲ့ရေးမယ်ဘလို့ fraction number ဖြစ်မလဲ p ဒီလဲ z ထဲမှာရှိရမယ် p က integer ဖြစ်ရမယ် q ဒီလဲ integer ဖြစ်ရမယ်ဒါပေမဲ့ q ရဲ့တန်ဖိုးဒီ3ညာနဲ့ညီ
ရေးလို့မရဘူးအဲ့ဒီလိုကဏ္ဍတွေပါဝင်တဲ့အုပ်စုအဖွဲ့ကိုကြတော့ rational number လို့ပြောပါတယ်เนาะအဲ့တော့အားလို့ပြောရင်တော့ real numbers ဖြစ်သွားပြီအားလုံးပါမယ် decimal လည်းပါမယ်เนาะအဲ့တော့ကိန်းပြည့်တွေလည်းပါမယ်အပိုင်းကိန်းတွေလည်းပါမယ်အဲ့ဒါကို real numbers လို့ခေါ်ပါတယ် positive real number ဆိုရင်ပေါင်းသင်နေတာလေးနဲ့တွဲသုံးနေရှိပါတယ်နောက် complex number เนาะအဲ့တော့ complex number ဆိုတာအားလုံးသိပြီးသားခုနကပြောတဲ့ကိန်းတွေမဟုတ်ဘဲနဲ့ complex imaginary dimension တစ်ခုပါတဲ့ဟာကို complex number လို့ခေါ်ပါတယ် x plus jy ဒီလိုမျိုးနေရေးရှိတယ်အဲ့တော့ဒီသင်္ချာနဲ့ပတ်သက်တဲ့ဒီ set ဒီအုပ်စုတွေကိုတော့သိထားဖို့လိုတယ်ပေါ့နော်အဲ့တော့ computer science သမားတွေအနေနဲ့ကွဲပြားသွားတာလေးတစ်ခုပါပဲ natural number လို့ပြောတဲ့အခါမှာ0ဒီ natural number လို့ computer science တွေကစဉ်းစားတယ်ကဲဟုတ်ပြီအဲ့ဆိုနည်းနည်း brainstorm လုပ်ကြည့်ရအောင်ကျမတို့လေ့ကျင့်ခန်းလေးတွေလုပ်ကြည့်မယ်เนาะအဲ့တော့ positive integer အားလုံးပါတော့ set ကိုရေးကြည့်မယ်100ထည့်နေရမယ်သင်္ချာ notation နဲ့ဘယ်လိုရေးမလဲเนาะ number 2က positive rational number တွေပါမယ် number 3က3နဲ့20ကြားမှာရှိမယ် both inclusive လို့ပြောတဲ့အတွက်3လည်းပါရမယ်20လည်းပါရမယ်เนาะနောက်တစ်ခါboolean data type boolean data type ဒါကွန်ပျူတာဘက်ကလာပြီး boolean data type သိရเนาะ boolean data type ဆိုရင်ဘာပဲဖြစ်နိုင်နော်0သို့မဟုတ်1ပဲဖြစ်နိုင်တာ true or false နှစ်ခုရှိတာအဲ့တော့အဲ့ဒါကို set notation နဲ့ဘယ်လိုရေးမလဲရေးကြည့်ပါလုပ်ကြည့်ပါเนาะ okay ဟုတ်ပြီဒါဆိုရင်ပထမမေးခွန်းတစ်ခုဖြစ်တဲ့ odd positive integer less than 100ကိုရေးကြည့်အောင် sorry နံပါတ်ပထမအဖြစ်မှာနည်းလေးမှားနေတယ် less than 10ဖြစ်နေ100ဖြစ်ရမှာเนาะအဲ့တော့ဒီမှာဘယ်လိုရေးမလဲ x is in z plus positive integer ကို z plus ဖြစ်မယ် x ဒီ positive integer ဖြစ်မယ် such that x is odd margin ဖြစ်မယ် and အတူเนาะ x less than 10 10ထည့်နေရမယ် x less than 100မေးခွန်းရဆိုရင်100ထည့်နေရမယ်နော်ဒုတိယမေးခွန်းကပါလဲ positive rational number လို့ပြောတဲ့အတွက်ကြောင့်မလို့ positive rational number x ဒီ real number တွေမှာဖြစ်မယ် such that x equal to p over q for some positive integer p and q p နဲ့ q ဒီ positive integers တွေဖြစ်မယ်ဒီပါစီဖြစ်လို့ရအောင်เนาะဒါလေးထားဖို့လုပ်မယ်နောက်မေးခွန်းတစ်ခုကပါမေးထားတာလေ3နဲ့10ကြား20ကြားမှာရှိတယ် both inclusive လို့ပြောတဲ့အတွက်ပါလေးပါလေ equal sign လေးပါတယ် simple မှာကြည့်ပါ greater than equal 3 and x less than equal to 20 x such that x ဒီ3တက်ကြီးမယ်20တက်ငယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဖြည့်ရမှာပါလေ x is in z ထဲမှာရှိတယ်integer လို့ပြောတာဟုတ် x is in z such that x greater than or equal to 3 and x less than or equal to 20အောက်ဆုံးတစ်ပုဒ် write the set notation for the boolean data type လို့ပြောတယ်ဒါဆို boolean data type ဒီ 0,1 0နဲ့1ပဲရှိတဲ့အတွက်သူ့ရဲ့ set ထဲမှာ element နှစ်ခုရှိပါမယ်0ရဲ့1ဒီသဘောတရားရမယ်ဆိုရင်တော့ဒါ set ကိုပြန်တွေးပြီးသားဖြစ်သွားလိမ့်မယ်လို့ထင်ပါတယ်ကဲကြည့်ရအောင်ဒါဆိုရင်ဒီ set နှစ်ခုတရုပ်စုနှစ်ခုဒီတူတယ်လို့ဘယ်အချိန်မှာစဉ်းစားတယ်လဲဘယ်အချိန်မှာတူတယ်လို့စဉ်းစားလဲဆိုရင်သူတို့ထဲမှာရှိတော့ element အားလုံးတူတယ် okay ဆိုတော့တူပြီလို့ပြောတာ ਨੇ ကျွန်တော်တို့ရဲ့သင်္ကေတဒီပါဖြစ်မလဲ for every x in a ထဲမှာရှိတဲ့ element အားလုံးဒီ is also an element of x and b ထဲမှာလည်းရှိရမယ် okay ဒါပေမဲ့ order ဖြစ်စရာမလိုဘူးเนาะအဲ့တော့ကြည့်အောင်ဒါလေးကို example 135နဲ့53သူတို့ဒီအတူတူပဲ135နဲ့531ဒီအတူတူပဲသူတို့ဒီ order ဖြစ်1ဒီပထမ set A ထဲမှာ135ရှိတယ် set B ထဲမှာ531ရှိတယ်သူတို့ဒီအတူတူပဲ1ဒီလည်း A ထဲမှာရှိတယ်1ဒီ B ထဲမှာရှိတယ်3ဒီ A ထဲမှာရှိတယ်3ဒီ B ထဲမှာရှိတယ်ဒါကြောင့်မို့အားလုံးဒီအတူတူပဲကဲဒါဆိုစဉ်းစားကြည့်အောင်မေးခွန်းတစ်ခုစဉ်းစားကြည့်အောင်ဟုတ်ပြီနော်ဒီအခန်းထဲမှာရှိတော့เนาะကျွန်တော်ရဲ့ပထမဦးဆုံး set A อ่ะပါလဲဆိုလို့ရှိရင်ဒီ class ထဲမှာရှိတော့ကျောင်းသူကျောင်းသားအားလုံးအဲ့ဒါဒီ set A okay ကျွန်တော်ရဲ့ set B ဒီ class ထဲမှာရှိတော့ကျောင်းသူအားလုံးတူသလားအဲ့ set နဲ့မတူဘူးเนาะဒီ class ထဲမှာရှိတော့ကျောင်းသူအောင်သားအားလုံးလို့ပြောတဲ့အတွက်ယောက်ျားလေးမိန်းကလေးအကုန်ပါတယ်ဒီဘက်က set B ကကြတော့ class ထဲမှာရှိတော့ကျောင်းသူအားလုံးလို့ပြောတဲ့အတွက်ကျောင်းသားတွေမပါနေ
ဒါကြောင့်မလို့ဒီ class ဒုတိယ set B ဒီ set A နဲ့မညီနိုင်ဘူးဒါပေမဲ့စဉ်းစားကြည့်အောင်ဒီအတန်းထဲမှာယောက်ျားလေးမပါဘူး okay အကုန်လုံးကမိန်းကလေးတွေကြီးပဲလို့စဉ်းစားကြည့်အောင်ဒါဆိုရင်ကျွန်မရဲ့ပထမဆုံး set A ဒီ class ထဲမှာရှိတော့ကျောင်းသူကျောင်းသားအားလုံးဒီ set B ထဲမှာရှိမယ်ဒါကြောင့်မို့ set A နဲ့ set B ဒီတူတယ်လို့ပြောရမယ်သဘောပေါက်မှထင်ပါတယ်เนาะလွယ်လွယ်လေးတွေပါ okay နောက်တဲ့ concept တစ်ခုပြန်ပြီးတွေးပေးချင်တာက subset အုပ်စုပဲလေးတွေအုပ်စုငယ်လေးတွေဟုတ်ပြီเนาะအဲ့တော့ ADB ရဲ့အုပ်စုငယ်ဖြစ်တဲ့အုပ်စုပဲဖြစ်တယ်ဘလို့အခြေအနေမှာအုပ်စုပဲဖြစ်လဲ A ထဲမှာရှိသော element တိုင်းဒီ B ထဲမှာရှိတယ်ဒါပေမဲ့ not the other way around okay B ထဲမှာရှိတဲ့ element တိုင်းက A ထဲမှာရှိချင်မှာရှိမှာသိလားเนาะ A ထဲမှာရှိသော element တိုင်းဒီ B ထဲမှာရှိတယ် okay အဲ့တော့အဲ့ဒီဟာကိုဘယ်လို notation နဲ့သုံးလေးရှိလဲဆိုတော့ subset notation နဲ့ C ပုံသဏ္ဍာန်လေးမှာအောက်ကဘာလေးပါတယ် okay A is subset of set B လို့သုံးလေးရှိတယ် for every x in A okay for every x in A x is also belong to B set B အဲ့တော့ဒီ subset ကိုသိရင် proper subset ကိုလည်းသိရမယ် proper subset ကကြတော့ဘာလဲဆိုလို့ရှိရင် A နဲ့ B နဲ့မညီဘူး subset လို့ပြောလိုက်လို့ရှိရင် A နဲ့ B နဲ့ညီမယ် proper subset လို့ပြောလိုက်ရင် A နဲ့ B နဲ့မညီနိုင်ဘူးဘာဖြစ်လို့လဲဆိုတော့ B မှာ A ထဲမှာမဟုတ်တော့ element တစ်ခုတည်းပို့ပြီးတော့ရှိနေတယ်ဟုတ်ပြီနော်အဲ့တော့သင်္ချာ notation နဲ့ရေးတယ်ဆိုရင် for every element in A is that element belongs to B and တပြိုင်တည်း there is an element in B such that it does not belong to A B ထဲမှာ element တစ်ခုကိုရှိနေလိမ့်မယ် A ထဲမှာမရှိတော့ဘူးအဲ့ဒါကိုကြတော့ proper subset ကိုခေါ်တယ်အဲ့တော့ကြည့်အောင် example လေးပထမ example ကဘာပေးထားလဲဆိုတော့ positive integer အားလုံးပါဝင်တော့ set ဒီတဲ့10ထက်ငယ်တော့ positive integer အားလုံးပါဝင်တော့ set ဒီ subset or set of all positive integer less than 10 set နှစ်ခုရှိတယ်ပထမ set က positive integer odd positive integer ပါတယ်ဒုတိယ set က positive integer အားလုံးပါတယ်ဒီခုလုံးက less than 10ဒါဆိုပထမ set မှာဘာတွေပါဝင်မလဲ odd positive integer less than 10လို့ပြောထားတဲ့အတွက်1ပါမယ်3ပါမယ်5ပါမယ်7ပါမယ်9ပါမယ် all positive integer 5လို့ရှိတယ်1 3 5 7 9ဒုတိယဟာဒီ all positive integer လို့ပြောတဲ့အတွက်1 2 3 4 5 6 7 8 9 10 alright အဲ့တော့ပထမ set A နဲ့ set B ကိုနှိုင်းယှဉ်မယ်ဆိုရင် yes set A ဒီ proper subset of set B ဖြစ်တယ် true statement ဒီတစ်ခုကြည့်ကြည့်ပါ the set of integer with square less than 100 is a subset of the set of non-negative integer မှန်သလားမှားသလားခြာရေးကြည့်ပါ set လေးတွေကိုရေးကြည့်ပြီးသွားတဲ့အခါမှာလုပ်ကြည့်ပါ the set of all girls in 26116 is a proper subset of the set of all students in 26116တတိယအခြေအနေဒီ proper subset လို့ပြောတာခုနကပြောခဲ့တဲ့ condition ကဒီခန်းထဲမှာယောက်ျားလေးမရှိဘူး main ကလေးတွေပဲရှိရဆိုရင်သူဒီပါဖြစ် subset ဖြစ်တာအဲ့လိုမဟုတ်ပဲဒီ class ထဲမှာ main လေးရောယောက်ျားလေးရောရှိတယ်ဆိုရင်တော့ proper subset ဆိုတဲ့ sentence ဒီအဲ့တော့စဉ်းစားကြည့်ပါ subset ကပါလေ proper subset ကပါလေနည်းနည်းလေးပြန်ပြီးကြည့်တဲ့သဘောပါပဲเนาะအဲ့တော့တတိထားမှာကempty set မဟုတ်တော့ non empty set ထဲမှာဆိုလို့ရှိရင် two subset ရှိမယ်တစ်ခုက empty set တစ်ခုက set itself အဲ့ဒါဒီ set ရဲ့သဘောတရားဖြစ်တယ် alright okay အဲ့တော့ set ရဲ့ size ကိုကြည့်အောင် set ရဲ့ size ကိုပြောတဲ့အခါမှာ cardinality ဆိုတဲ့စကားလုံးကိုသုံးလို့ရှိတယ် cardinality ဆိုတာဘာကိုပြောရလဲဆိုရင်ဒီ set ထဲမှာရှိတော့ number of elements အရေးအတွက်ပြောတာကြည့်ရအောင်side or set A or odd positive integer less than 10 10ထက်ငယ်သော positive marking တွေပါဝင်တော့ set A အဲ့ဆိုရင်သူရဲ့ size ကြီးဘယ်လောက်ဖြစ်မလဲခုနကပဲပြောခဲ့တယ်1 3 5 7 9 5လုံးပါတဲ့အတွက်သူရဲ့ size ကြီး5ဖြစ်တယ်ကျွန်တော်တို့ဘာနဲ့ရေးလေးရှိတယ်လဲဆိုတော့ modular symbol လေးနဲ့ရေးလေးရှိတယ်ဒီစကားလုံးရေးကြည့်တယ် size of set A equal to 5 assign size နဲ့တော့ရှိတယ်ခုနက vowel letter တွေလည်း okay အတူတူပဲ A E I O U ဆိုတော့5နဲ့ရှိပြီเนาะ
ဒါဆိုရင်ကောင်းပြီ empty set ရဲ့ size ကဘာဖြစ်မလဲတွေ့ကြည့်ရအောင် empty set ရဲ့ size ကဘာဖြစ်မလဲ empty set ထဲမှာဘာ element မှမရှိဘူးအဲ့ဒါကို empty set ဆိုခေါ်တာဖြစ်တယ် alright အဲ့ဒါဆိုရင်သူရဲ့ size ကဘာဖြစ်မလဲတွေ့ကြည့်ပါနောက်တစ်ခုက power set ကကြတော့ဘာကိုပြောရလဲဆိုလို့ရှိရင်ဒီမူလ original set ထဲမှာရှိတော့ set အားလုံးပါတာကို power set လို့ခေါ်တာ usually POS နဲ့ denote လေးရှိပါတယ်ဒါဆိုရင်သတိထားမှာ power set မှာကျွန်တော်တို့က empty set လည်းပါတယ်သူရဲ့ original မူလ itself လည်းပြန်ပါတယ်ဆိုတော့ဥပမာကြည့်အောင်0 1 2ဒါဆိုရင်0 1 2ထဲမှာ file empty set တွေလည်းသူရဲ့ subset ပဲဖြစ်တယ်0 1 2တွေလည်းသူရဲ့ subset ပဲဖြစ်တယ်ဒါကြောင့်မလို့ဒီ power set ကိုကြည့်မယ်ဆိုကျွန်တော်တို့ဘယ်နှခုရှိလဲဆိုတော့သူ့မှာအုပ်စုအားလုံးစုစုပေါင်း8ခုရှိပါတယ်ဟုတ်ပြီနော်အဲ့တော့ဒီ power set ရဲ့ size ကိုကြည့်မယ်ဆိုရင်ကျွန်တော်တို့က8ခုဘာလဲဆိုရင်သူ့မှာ set ပေါင်း8ခုရှိတယ် alright အဲ့တော့ set တစ်ခုမှာ n element set တစ်ခုမှာ number of element က n ရှိတယ်ဆိုလို့ရှိရင်သူ့ရဲ့ power set ဒီဘယ်လိုဖြစ်မလဲပြကြည့်ပါဥပမာမူလ set ခုနက example မှာဆို3ခုရှိတယ် element 3ခုရှိတယ်ဆိုရင်သူ့ရဲ့ power set ဒီဘယ်လောက်ရှိတယ်လဲ2 to the power 3 8ရှိတာတွေ့ရတယ်သူ့ရဲ့ set မှာ element က2ခုပဲရှိတယ်ဆိုရင်ဘယ်လောက်ဖြစ်မလဲ okay 0နဲ့ 1 boolean set ဆိုလို့ရှိရင် empty set တစ်ခုရှိမယ်မူလ original တစ်ခုရှိမယ်0ကတစ်ခုရှိမယ်1ကတစ်ခုရှိမယ်ဖြစ်တဲ့အတွက်4ရှိမယ်ဒါလေးတွေတွေ့ကြည့်ကြည့်ပါနောက်ဒုတိယ example ကြည့်ရအောင်ဒုတိယ example က empty set တစ်ခုမှာဆိုရင် power set ကဘာဖြစ်မလဲ power set ဆိုတာသူ့ရဲ့ subset တွေအားလုံးကိုပြောတာ empty set ဒီ empty set ပဲသူ့မှာပါ element မရှိဘူး empty set 5ဖြစ်တယ်ဒါဆိုရင် power set တွေလည်းဘာနဲ့တူတူသူတွေမှာ 5ဆိုတော့ set တစ်ခုပါတဲ့ set ရမယ်သိထားပါတော့အဲ့ဒီကောင်နဲ့မတူတာဒီပါလဲဆိုလို့ရှိရင် empty set ပါဝင်တော့ set ရဲ့ power set ကပါလဲ element ပဲရှိတယ်ရဆက်စားကြည့်ဒီမှာကျတော့သူဒီ fine ဆိုတဲ့ set ပါဝင်တာခုန empty set နဲ့မတူတော့ empty set ပါဝင်တော့ set ဖြစ်တယ်ဒါကြောင့်မလို့ power set လို့ပြောလို့ရှိရင် empty set လည်းရှိနိုင်တယ်မူလ set လည်းရှိနိုင်တယ်ဒါလေးတွေက set နဲ့ပတ်သက်ပြီးတော့သိထားတဲ့ notation တွေဖြစ်တယ်နောက်တစ်ခုကတော့ Cartesian product Cartesian product ကကြတော့ဘာကိုပြောချင်တာလဲဆိုတော့ order arrangement ကိုတွားချင်တာ okay အဲ့တော့ order arrangement ကိုတွားချင်တာဆိုတော့ဆိုပါစို့ခုနကတော့ A ထဲမှာလည်း point တွေရှိမယ် B ထဲမှာလည်း point တွေရှိမယ်အဲ့ဒီ point တွေကို order pair လုပ်တာနော် pair လုပ်တဲ့ဟာကို Cartesian product ကိုသုံးပါတယ်အဲ့တော့ရေးတဲ့အခါမှာကျွန်တော်ဘာနဲ့ရေးလဲရှိတော့ bracket A, B နဲ့ရေးတယ် A ဒီ set A ထဲမှာရှိမယ် and ဒီပြိုင်နဲ့မှာ B ဒီလည်း set B ထဲမှာရှိတယ် example နဲ့တွားရင်ပို့လွယ်1,2 ရှိတယ် set B ထဲမှာ ABC ရှိတယ် set A ထဲမှာ1 2ရှိတယ် set B ထဲမှာ ABC ရှိတယ်ဒါဆိုရင်သူ့ရဲ့ Cartesian product ကဘာတွေဖြစ်မလဲဆိုရင် 1,A 1,B 1,C 2,A 2,B 2,C alright ဒါဆိုရင်ဒီ big set ကြီးထဲမှာ A cross B ဆိုတဲ့ set ထဲမှာဘာတွေပါမလဲဆိုလို့ရှိရင် element အားလုံးပေါင်း6ခုဖြစ်မယ်1,A ကတစ်ပွဲတွဲ 1,B ကတွဲ 1,C ကတစ်တွဲဖြစ်မယ်ဟုတ်ပြီနော်အဲ့တော့သတိထားရမှာက Cartesian product B times AB A times D နဲ့မတူ LS A နဲ့ B နဲ့တူနေတယ်။ဒါမှမဟုတ်လို့ရှိရင် A နဲ့ B က empty set ဖြစ်နေတယ်နော်။အဲ့တော့ဒါလေးတွေကိုသတိထားဖို့ proof လုပ်ကြည့်စေချင်ပါတယ်။ဒါစာအုပ်ပြန်ပြပြတာပဲဖြစ်တယ် notation နဲ့ဖြစ်တယ်။အဲ့တော့နောက်သင်ခန်းစာမှာတော့ set operation တွေနဲ့ပတ်သက်ပြီးတော့ Venn diagram ဘယ်လိုဆွဲမလဲသူရဲ့တွက်ချက်မှုပုံစံဘယ်လိုသွားမလဲဆိုတာကိုရှင်းပြပေးမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်